ပဲမေဗီရောပေးရတိုင်းဖြစ်လာတာဆိုတော့ပေးရတိုင်းတော့စက်မှဖြစ်မလာဘူးပေါ့နော်ငါမပေးလိုက်ရလို့အတားဦးပြစ်တန်ကြမယ်ဆိုရင်တော့ငါတသက်လုံးညင်နာမှာဆိုပြီးတော့အဲ့ဒါအမားတို့အဲ့နောက်ဆုံးတစ်ခုမှတော့တော်တော်စဉ်းစားပြီးမှပေးတာဆရာနာတင်းမီကလေးကနေလက်ရှိအချိန်ထိနိုင်ငံရေးအကြောင်းပြချက်နဲ့ဖန်စီထင်းသိမ်းခံရသူ19,000ကျော်ရှိနေပါတယ်နိုင်ငံရေးအကျဉ်းသားတွေအန်ဒီရဲ့ကင်းကင်းနဲ့မြန်မြန်ပြန်လွတ်လာအောင်သူတို့ရဲ့မိသားစုနဲ့တငယ်ချင်းတွေကတော့လုတ်ပေးနိုင်တာမှန်သမျှလိုက်လုတ်ပေးနေကြပါတယ်အခုဆောင်းမမှာတော့မတက်တာလို့လက်ထိုးလိုက်ရပေမဲ့အလိန်ခံလိုက်ရသူတချို့ရဲ့စိတ်ဝင်စားဖွယ်အကြောင်းအရာတွေကိုကြားရမှာပါမင်္ဂလာပါရှင်မြန်မာနိုင်ငံတဝန်းမှာရှိတဲ့လူ့အခွင့်အရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတင်ဆက်ပေးနေတဲ့ဒို့အတန်အပတ်စဉ်ပေါ့ကတ်အစီအစဉ်ကနေကြိုဆိုပါတယ်ဒီအစီအစဉ်ကို Foundation Hero တွေကကူညီပံ့ပိုးပေးထားတာပါဒီတစ်ပတ်ဆောင်းမကိုတော့ဒို့အတန်ရဲ့အလွတ်တန်းသတင်းတော့ကတင်ဆက်ချပါတယ်။လုံခြုံရေးအခြေအနေကြောင့်နာမည်နဲ့အတန်တွေကိုပြောင်းလဲအသုံးပြုချပါတယ်ရှင်။အချင်းချင်းပဲအမှုတဲ့အချင်းချင်းပဲကိုရီလိုပဲအမှုတဲ့အချင်းချင်းပဲအာသူကနေပြီးတော့ကိုဘောနော3နှစ်ကနေ2နှစ်ပြောင်းလို့ရတယ်။တင်းလေးစပြင်ရတယ်ဘယ်ဘူးမူကြီးသူခေါ်သွားပြန်အောင်အဲ့အိမ်ကြီးပါရောက်တယ်။ဘသူမှမပြောနဲ့ခေလို့လုပ်ပေးတာအခက်ခဲကြတဲ့ကဒါသိလုပ်ပေးရတာသူများသိပြဿနာတက်မယ်တော်မိမိဟာသားသမီး၄ယောက်ရဲ့မိခင်မှာစစ်တပ်အာဏာသိမ်းမှုကိုဆန့်ကျင်ဆန္ဒပြရမှာပါဝင်တဲ့သူ့ရဲ့သားဖြစ်သူစတင်ဖမ်းဆီးခံရခြင်းတော့ကဘယ်နေရာမှာဖမ်းထားတယ်ဆိုတာကိုသိဖို့တော်မိမိစူးစမ်းစုံစမ်းခဲ့ပါတယ်ဒါပေမဲ့သတင်းစာနာရဖို့အခက်တွေ့ခဲ့ရတာကြောင့်သူ့သားသတင်းသိရဖို့အတွက်စစ်ကောင်စီရဲ့ဝန်ထမ်းတွေကိုလက်ငွေစပေးခဲ့ရပါတော့တယ်အဲ့ဒီလိုနဲ့လေးလကျော်လောက်ကြာမှာတော့စစ်ကောင်စီရဲ့ရာရှိတွေနဲ့ဝန်ထမ်းတွေကိုသူပေးခဲ့ရတဲ့လက်ငွေပမာဏဟာစုစုပေါင်း7,200ဝန်းကျင်အထိရှိလာခဲ့ပါတယ်။အဲ့ဒီထဲမှာဒီဒုတိယဘုံကြီးကိုသူမယုံမယဲနဲ့ပေးခဲ့တဲ့လက်ငွေလည်းပါပါတယ်။ဒီပတ်စံပေးလိုက်ရင်ငါတားလေးတစ်နှစ်ဆော့လို့ရလဲမနေဘူးဟဲ့။လိန်ကြီးလဲလိန်ပါစေတော့ငါမပေးလိုက်ရလို့ငါတားဦးအပြစ်တန်ကြမယ်ဆိုရင်တော့ငါတသက်လုံးညင်နာမှာဆိုပြီးတော့အဲ့ဒါအမလို့အဲ့နောက်ဆုံးတစ်ခုမှတော့တော်တော်စဉ်းစားပြီးမှပေးတာတစ်ခါတည်းငွေပါလဲဆုံးဒါလဲဆုံးအလိုဖြစ်တာသူ့ရဲ့တားဖြစ်သူဟာဒီနှစ်အစောပိုင်းမှာထောင်နဲ့3နှစ်ချမှတ်ခံခဲ့ရပါတယ်နောက်ဆုံးအချိန်လက်ငွေပေးဖို့အတွက်သူကိုးကွယ်တဲ့ဖုန်းတော်ကြီးစီကနေငွေချေးခဲ့ရပြီးလက်ရှိအချိန်မှာတော့အဲ့ဒီအကြွေးကိုပြန်ဆက်နိုင်ဖို့အတွက်ဒေါ်မီမီတယောက်ကြုံရကြာမန်းလုပ်တွေလုပ်ကင်နေရပါတယ်ဒီလိုလက်ထိုးနေရတာဟာဒေါ်မီမီတယောက်ထဲတော့မဟုတ်ပါဘူးမဆန်နာဟာရင်းနှုံးကနိုင်ငံသားဘာသာတင်တဲ့ဆရာမတယောက်ပါဒါပေမဲ့အာနာသိမ့်ပြီးနောက်ပိုင်းဆန္ဒပြပွဲတွေမှာပါဝင်ခဲ့တာကြောင့်သူ့ကိုစစ်တပ်ကပြစ်မှတ်ထားခဲ့ပါတယ်ဒါကြောင့်သူ့ရဲ့အတမွေးမင်းချောင်းအလို့လဲရက်တန့်သွားခဲ့ရပါတယ်အဲ့ဒီနောက်ပိုင်းမှာသူ့ရဲ့မောင်ဖြစ်သူဟာလည်းအင်ကြီးအမဲရောင်ဝစ်ပြီးအပြင်ထွက်လို့ဆိုပြီးစစ်တပ်ကဖမ်းဆီးထောင်ချတာကိုခံခဲ့ရပါတယ်ဖန်ခံရတဲ့မောင်ဖြစ်သူနှိမ့်ဆက်ညှဉ်းပန်းခံရမှာကိုသူစိုးရိမ်နေခဲ့ရပါတယ်။ဝေးလံခေါင်းသီးတဲ့ဒေသကအချင်းတော်ကိုသူ့ရဲ့မောင်မပြောင်းရစေဖို့အတွက်ငွေကျပ်30,000ကိုချေငှားပြီးအချင်းဦးစီးဌာနကအရာရှိတွေကိုမဆန္ဒလက်ထိုးခဲ့ရပါတယ်။အဲ့ဒီလက်ထိုးမှုဟာလုံးဖြစ်ခဲ့ပေမဲ့မဆန္ဒတို့မိသားစုအတွက်မလိုလားအပ်တဲ့နောက်ဆက်တွဲကိစ္စတွေတော့ရှိခဲ့ပါတယ်။ CY ရဲ့တော်တော်ကိုကြက်တာပေါ့ကျွန်တော်က business မှာလုံးလို့မရဘူး။ရှိတာပြောင်းသွားတဲ့သဘောပေါ့။ကုန်းကိုရောင်းလိုက်ရပေါ့နောက်ဆုံးလုံးလက်စားရဆာအကုန်ပေါ့နော်နောက်ဆုံးမှအဲ့သူထောင်ပြောင်းဖို့အတွက်ဆိုပြီးတော့တကယ်လဲအဲ့ဒါတော့ list ပါလာတာပေါ့အဲ့ဒါအဲ့ဒါနဲ့ကျွန်မအကိုတွေကတသက်ကူညီပေးရပေါ့ဒီမနက်ငယ်မှာစစ်တပ်ကအာဏာသိမ်းထားတာနှစ်နှစ်ကျော်ကြာပါပြီနိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်ရေးအသင်း ABB ရဲ့စီးရင်စရာတွေအရ2021ခုနှစ် February လ1ရက်နေ့ကနေဒီနှစ်ဇွန်လကုန်ပိုင်းအထိပြည်သူ 23,400 ကျော်လောက်နိုင်ငံရေးအကြောင်းပြချက်နဲ့ဖမ်းဆီးထိန်သိမ်းခံခဲ့ရပါတယ်။မြန်မာနိုင်ငံကအကျဉ်းအောင်တွေရဲ့အခြေအနေဟာရှိသင့်တဲ့လူဦးရေပမာဏထက်အဆမတန်များပြားနေပြီးတန်ရှင်းမှုလည်းမရှိဘူးလို့သတင်းတွေမှာဖော်ပြပါရတယ်။ဖမ်းဆီးထိန်သိမ်းခံရသူတွေဟာရိုက်နှက်တာနဲ့နှိပ်စက်ညှဉ်းပန်းတာတွေခံရတယ်လို့လည်းဖော်ပြကြပါရတယ်။အာဏာသိမ်းပြီးကလေးကစစ်တပ်ရဲ့စစ်ကြောရေးစခန်းထဲမှာတည်ဆုံခဲ့ရသူအနည်းဆုံး62ယောက်ရှိပြီလည်းဖြစ်ပါရတယ်။ကုလသမဂ္ဂရဲ့လူခွင့်ရေးကြေညာစာရန်အပိုင်၅မှာမြေလူကိုများညှဉ်းပန်းနှိပ်စက်ခြင်းဒုတိယမဟုတ်
ရက်ဆက်ကြမ်းကြုတ်စွာလူမဆန်စွာဂုံငယ်စီသောဆက်ဆံမှုမပြုရသူဒီမဟုတ်အပြစ်ဒဏ်ပေးခြင်းမပြုရလို့ဖော်ပြထားပါတယ်အချင်းသားမိသားစုတွေနဲ့တငယ်ချင်းမိတ်ဆွေတွေဟာလက်ငွေမပေးခြင်းကြပေမဲ့သူတို့ချစ်တဲ့ခင်တဲ့သူတွေနိုင်ချင်းနှိပ်စက်ညှဉ်းပန်းမခံရစေဖို့နဲ့စောစောလွတ်မြောက်လာဖို့မျှော်လင့်ပြီးအများစုကလက်ငွေပေးကြပါတယ်အဲ့ဒီထဲမှာကိုဝေရန်လည်းပါပါတယ်သူ့မိတ်ဆွေသတင်းတော်တွေထဲကထောင်နှံချမှတ်ခံထားရသူ3ယောက်နဲ့ဖန်စီထိန်ထိန်ခံထားရတဲ့တယောက်ကိုကူညီဖို့အတွက်သူလက်ငွေပေးခဲ့ရတာပါတချိန်မှာတော့သူ့ကိုကြားခံလူတယောက်ကနေတဆင်းစစ်တပ်ကဗိုလ်မှူးကြီးတယောက်ကချင်းကပ်လာပါတယ်သူ့ရဲ့တငယ်ချင်းတွေကိုစစ်ကြောရေးစခန်းကနေပြန်လွတ်အောင်လုပ်ပေးမယ်ဆိုပြီးလက်ငွေချက်30,000တောင်းခံခဲ့တာပါဒါပေမဲ့လည်းအဲ့ဒီကြားလူဟာအမှုနဲ့ပတ်သက်ပြီးမှန်ကန်တဲ့အသေးစိတ်အချက်လက်တွေကိုတော့မသိခဲ့ပါဘူးဘယ်လိုမျိုးပြီးတော့ပေးရတိုင်းဖြစ်လာတာဆိုတော့ပေးရတိုင်းတော့စမ်းမဖြစ်မလာဘူးပေါ့နော်ဟိုကျွန်တော်တို့ပေးတဲ့တထင်းမဆီတွေကအမားတွေပေးတယ်အဲတော့ကျွန်တော်ကပြောမယ်ဆိုရင်ဗျာအထက်ကလူရဲ့အခြေအနေကျွန်တော်တို့မတွေ့မရအခြေကျွန်တော်တို့ကအဲ့ဒီအခြေအနေဖြစ်မှန်းကိုကျွန်တော်တို့ဘာမှမသိရဘူးပေါ့နော်အဲ့တော့ဟိုပြောမယ်ဆိုဗာတထင်းမဆီမှမမှန်ဘူးပေါ့နော်နောက်ဆုံးဟိုကျွန်တော်တို့လူတွေကဟိုရက်စကန်ရောက်နေတဲ့ထိအောင်တို့ကအခုပဲစစ်ကြောရလွတ်တော့မှာဘာညာလို့ပြောဒါပေမဲ့တို့လွတ်တော့မယ်ဆိုရင်ပြောရလူကဟိုရက်စကန်ရောက်နေပြီဗျာစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာလက်ငွေတောင်းရမှာအမှုကိစ္စအကြီးအသေးနဲ့လူပေါ်မူတည်ပြီးငွေကျက်တောင်းကနန်းကနေတိန်းရာကနန်းထိတောင်းလေးရှိတယ်လို့ဒုအတန်ကတွေ့ဆုံမေးမြန်းခဲ့သူတွေကပြောပါတယ်ဖန်စီခံထားရသူတွေကိုတရားရုံးထုတ်လာတဲ့အခါမှာမိသားစုဝင်တွေဟာစစ်ကောင်စီဝန်ထမ်းအဆင့်ဆင့်စီကိုငွေကိုအလှလုပ်တယ်လို့ပဲဝေချမ်းရေးလုပ်ကြရပါတယ်တကယ်တော့စစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့အာဂရိလိုက်စားမှုတွေနဲ့ပတ်သက်ပြီးအရေးယူဖို့အတွက်အာဂရိလိုက်စားမှုတိုက်ဖျက်ရေးဥပဒေရှိပါတယ်ဒီလက်ပေးလက်ယူမှုဆွဆွဲချက်တွေနဲ့ပတ်သက်ပြီးမေးမြန်းမှုအတွက်အဂရိလိုက်စားမှုတိုက်ဖြတ်ရေးကော်မရှင်ရုံးချုပ်ကိုဒုအတန်ကဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့လက်ခံဖြေကြားခြင်းမရှိပါဘူးလက်ပေးလက်ယူမှုတွေကိုတက်သေးပြဖို့အတွက်လည်းခက်ခဲနေပါတယ်စစ်ကောင်စီရာရှိတွေဟာလက်ငွေတောင်းရမှာဂျားကန်လူကနေတဆင့်ဆက်သွယ်လေးရှိပြီးတက်သေးမကြံအောင်ပြုလုပ်လေးရှိတယ်လို့ဒုအတန်ကတွေ့ဆုံမေးမြန်းခဲ့သူတွေကပြောပါတယ်လူခွင့်ရေးကိစ္စတွေကိုဒီဇိုင်းမှတ်မှတ်လုပ်ခဲ့တဲ့ရှေ့နေဦးကျော်စရာကတော့လက်ရှိတရားစီရင်ရေးမန္တန်ရဲ့အခြေအနေအရငွေညစ်တဲ့လက်ငွေတောင်းတဲ့သူတွေကိုအမှုဖွင့်တိုင်ကြားလို့မရနိုင်ဘူးလို့ပြောပါတယ်ဒီလိုပေးလိုက်ရခြင်းကကျွန်တော်တို့ကတရားဝင်ပေါ့နော်စာချုပ်စာတမ်းနဲ့တရားဝင်လူသိရှင်ကြားပေးတာမဟုတ်ဘူးပြောရမလို့လက်ကြိတ်တို့ပေးကြတဲ့ကိစ္စကျွန်တော်တို့တက်တည်ထောက်ထားကိုပြဖို့ကလည်းတော်တော်လေးခက်ခဲတယ်ပေါ့နော်ခက်ခဲတာဖြစ်တဲ့အတွက်ဒီနေရာတွေကိုကျွန်တော်တို့ကဒီဥပဒေအကြောင်းအရအမှုတည်ဆောက်ဖို့ဆိုတာတော့မလွယ်ဘူးဘာဖြစ်လို့လဲဆိုတော့ဒီအမှုကိုဟိုတည်ဆောက်ပေးဖို့ဒီအမှုကိုစီရင်ချက်ချပြီးဒီမှုကိုစစ်စစ်ပြီးလို့လူတွေရပဲဒီလိုလုပ်နေတာဖြစ်တဲ့အတွက်ပေါ့နော်အာနာသိမ်းကြီးကလေးကအခြေခံပြည်သူတွေဟာယူရင်းလာတဲ့စီးပွားရေးခုံတို့မြင့်တက်လာတဲ့ငွေကြေးဖောင်းပွားမှုနဲ့လုံးလက်မဲ့တို့မြင့်တက်လာမှုတွေကြောင့်ပင်ပင်မမှန်ရုန်းကန်နေရပါတယ်ဒုအတန်ကတွေ့ဆုံမေးမြန်းခဲ့တဲ့နိုင်ငံရေးအကျဉ်းသားမိသားစုတွေဟာစည်ရဲနွမ်းပါသူတွေမဟုတ်ပေမဲ့လည်းငွေကြေးချမ်းသာကြသူတွေတော့မဟုတ်ပါဘူးကိုယ့်ရဲ့မိသားစုဝင်ဒါမှမဟုတ်တငယ်ချင်းမိတ်ဆွေစပြီးအဖမ်းခံရချိန်မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေတောင်းတဲ့ငွေကိုပေးဖို့အတွက်မခက်ခဲလာပေမဲ့လည်းကြာလာချိန်မှာတော့စားဝတ်နေကြက်တဲလာကြပါတယ်အချင်းသားအများစုရဲ့မိသားစုနဲ့မိတ်ဆွေတွေဟာပမာဏများပြားတဲ့လက်ငွေတွေအပြင်ကိုသူတို့ချစ်တဲ့ခင်တဲ့သူတွေထောင်ထဲမှာအသက်ရှင်ရပ်တည်နိုင်ဖို့အတွက်အစားအသောက်နဲ့စေဝါးတွေပို့ပေးရတယ်လို့ထောင်အာဏာပိုင်တွေအတွက်လည်းပမာဏမများတဲ့လက်ငွေတွေပေးကြရပါတယ်တားဖြစ်သူထောင်ချခံထားရတဲ့ဒေါ်မီမီကတော့သူတို့မိသားစုရုန်းကန်နေရတဲ့အကြောင်းအခုလို့ပြောပြလာပါတယ်။ဆရာနာသိမ်းပြီးမှတက်လာတဲ့ကုံစည်းနှုံးနဲ့ဝင်ငွေရတော့မလာဘူး။လုံကျွေးမဲ့သူကအထင်းရောက်ဟုတ်လား။အဲ့တော့သူ့အတွက်တလားကိုဥမာတသိန်းခွဲလောက်ကိုကုန်အောင်မိသားစုစားတဲ့တွေကထိတာပဲ။အဲ့တော့ပြောရင်တော့မသိရုံနဲ့စားလို့တာပေါ့။စားမဲ့တွေကတော့ဘယ်လောက်ကဒါတည်းထားတော့မိသားစုတစုကဘာဖြစ်သွားလဲအတွက်ကြည့်။ချိန်ထဲမှာပဲကုဝေရန်ကလည်းသူနဲ့သူ့တငယ်ချင်းတွေရဲ့မိသားစုတွေကလက်ငွေပေးခဲ့ရပေမဲ့တစုံတရာအကြောင်းမထုခဲ့တာကြောင့်စိတ်ပြက်နေပါတယ်။သူ့တငယ်ချင်းတွေဟာကူးထိခက်ခဲကြမ်းတမ်းတဲ့အကျဉ်းသားဘဝကိုဖြတ်သန်းနေရဆဲပါ။ဟိုပေးပြီးစိတ်ဘာမှမဖြစ်မလာတော့ဗျာ။ဟိုဘာပြောမှာဆိုတော်တော်လေးလည်းပူလောင်ရတယ်ဗျာ။စိတ်ထဲမှာတော်တော်လေးလည်းစိတ်ဒုက္ခလည်းရောက်တယ်။ဟိုကုံသွားတဲ့ပတ်စံတွေဆိုတော့ကျွန်တော်တို့ခုနကပြောလို့ကျွန်တော်အသက်နဲ့ရင်းပြီးချွေးနဲ့တွေးနဲ့ရှာထားတဲ့ပတ်စံတွေအဖကမိဘတွေဆိုတာလည်းပတ်စံအတိုးနဲ့ပေးချီးရတဲ့ပတ်စံတွေဒါတွေကပြန်ပြီးရောဟို
ရမရနိုင်တော့တဲ့နေရာဖြစ်သွားတယ်တော်တော်လေးတော့စိတ်ထိကြိုက်တယ်ဟိုအဲ့လိုကျွန်တော်တို့လောက်ရတဲ့လူတွေကိုကျွန်တော်ကတော့တစ်ချိန်ချိန်မှာသူတို့ပြန်ပေးဆက်ရမယ်အခုတင်ဆက်ပေးခဲ့တဲ့အစီအစဉ်ကိုနားဆင်ကြကြရလို့ကျေနပ်မယ်လို့ဒို့တန်ဖွဲ့သားတွေကမျှော်လင့်ပါတယ်။ဒီအစီအစဉ်ကိုလူရှင်တွေကပံ့ပိုးကူညီထားပြီး Frontier မြန်မာနဲ့ Foundation Hero တွေကပူးပေါင်းတင်ဆက်ကြတာဖြစ်ပါတယ်။ဒို့တန်အစီအစဉ်ကိုနားဆင်ပေးတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်ရှင်။